ဖျားသခင်ဟာကျမတို့ကိုသူရည်ရွယ်ချက်ရှိရာဖြစ်တဲ့အတွက်ကြောင့်ဖျားသခင်ရည်ရွယ်ချက်ကိုတိပြီးတော့အသက်ရှင်မှုရန်အတွက်လိုတယ်။ဖျားသခင်ရည်ရွယ်ချက်ကိုမတိတာကဘာဖြစ်စီလဲဆိုရင်ရည်ရွယ်ချက်ပျက်စီးဖို့ရန်အတွက်ကျမတို့လုံနေတဲ့သူဖြစ်လာနိုင်တယ်။မိုးရှေမိခင်နဲ့အမကမိုးရှေကိုမတတ်ဖဲနဲ့ဝတ်ထားပြီးဘာကြောင့်လဲရည်ရွယ်ချက်ကိုသူတို့တိလို့ဖျားရဲ့ရည်ရွယ်ချက်ကတတ်ဖို့မဟုတ်ဘူး။အသက်ရှင်ဖို့။ဘယ်မှာဖျားရဲ့ရည်ရွယ်ချက်ကတတ်ဖို့မဟုတ်အသက်ရှင်ဖို့။ ဒါမင်းရဲ့ရည်ရွယ်ချက်ကိုသူတို့မသိဘူးဆိုရင်သူတို့လုပ်တဲ့အလုပ်ကဩငါတို့ဆိုးရရဲ့စကားနားထောင်ပြီးလုပ်တာပဲဆိုပြီးတော့လုပ်လိုက်တာ။ဒါပေမဲ့ဖျားရဲ့အကြံစီကိုဖျက်ဖို့ရန်အတွက်ဖြစ်လာနိုင်။ယောနာနိနဝေမြို့သွားဖျားတရားဟောခိုင်းတယ်။ तू မဟောချင်။ထွက်ပြေး။ထပ်ပြေတော့တမောစီတမောစီရောလဲမုံတိုင်းရလာမုံတိုင်းလာတဲ့ခါမှာမုံဒီလှေတဲ့တမောသားတွေအန်အော်တယ်ဒီမုံတိုင်းဘာကြောင့်ဖြစ်တာလဲဆိုပြီးတော့ဟာသူတို့အပြေရှာကြတယ်ပြေရှာမတွေ့နောက်ဆုံးမှာတော့ယောနာကြောင့်ဖြစ်ယောနာအောင်ပြောတယ်နင်ဖျားအောင်စိတ်ဆိုးအောင်တခုခုလှုပ်ထားလာနော်နင်ဖျားအောင်နင်စိတ်ဆိုးအောင်လှုပ်ထားလာဟုတ်တယ်တဲ့နော်ငါကြောင့်မလို့ဒီမုံတိုင်းတိုက်တာငါ့ကိုတဲ့ပင်လေတဲ့ပြစ်ချလိုက်တာကြည့်ဒီမုံတိုင်းရဲ့ရည်ရွယ်ချက်ကဘာကြောင့်မှမသိတဲ့အခါမုံတိုင်းသေလာတဲ့လူကိုလက်ခံမိပြီးသားကြီးဖြစ်နေတယ်။သူတို့ဘွားတနာစရာကောင်းတယ်။သူတို့ကသူတို့သွားတာအကောင်းရည်ရွယ်ချက်မသိမိတဲ့အခါကိုဘွားကအမားတွေလက်ခံမိထားတာဖြစ်သွားနိုင်တယ်။ automatically change အမင်္ဂလာကိုလက်ခံမိသွားတာဖြစ်နိုင်တယ်။ရည်ရွယ်ချက်ကိုနားလည်ပြီးသွားဖို့လိုရင်တော့ညီကောင်မောင်မတို့ရည်ရွယ်ချက်ကိုမသိဘဲနဲ့သွားတဲ့အခါကိုရောကျွန်တော်မသိမိလို့ဖြစ်သွားတာပါဆိုတော့စကားနဲ့တောင်းပန်လို့မရရည်ရွယ်ချက်ကိုမသိလို့လုံးမိတာပါဆိုတာနဲ့ပြောလို့မရရည်ရွယ်ချက်ကိုသိအောင်လုပ်မှကျမတို့အပိုင်းဖြစ်တယ်အကယ်လို့ဒီတမောပေါ်မှာရည်ရွယ်ချက်မသိဘဲနဲ့အဲ့ဒီယောနာကိုသူတို့ဆက်ပြီးလက်ခံထားမိမယ်ဆိုရင်တေးကြတယ်ယောနာပဲရေထဲမြုပ်မှာမကုတ်မကောက်အဲ့ဒီပုံမှာရှစ်တမောသားအလုံးမှာမြုပ်မှာဘာကြောင့်လဲဆိုသူတို့ရည်ရွယ်ချက်မသိဘဲနဲ့နေမိလို့အရေးချက်မသိဘဲနေတဲ့အခါမှာကျမတို့ဘွားကမာရွေးတဲ့အရာတွေအတွက်သွားပြီးတော့စက္ကမိပြီးသားဖြစ်နေ volunteer သွားလုပ်လိုက်သလိုဖြစ်နေအဲ့ဒါအတွက်သွားပြီးတော့အဖို့ခသွားပေးနေရတယ်ရည်ရွယ်ချက်မသိရင်လွှဲမတဲ့အရာတွေလုပ်မိလိမ့်မယ်ရည်ရွယ်ချက်မသိရင်မာရွေးတဲ့ပုံစံနဲ့အသက်ရှင်မိလိမ့်မယ်ရည်ရွယ်ချက်ကိုမသိရင်ဖျားပေးတဲ့စုကျေးစုတွေကိုအလွဲအသုံးပြုလိမ့်မယ်။ရည်ရွယ်ချက်ကိုမသိရင်ကိုယ့်ရဲ့အိမ်တော်ဘက်ကိုတံပိုးမထားဘဲနေလိမ့်မယ်။ရည်ရွယ်ချက်ကိုမသိရင်အသင်းတော်ကိုတံပိုးမထားဘဲနဲ့နေလိမ့်မယ်။တဲ့ရဲ့ရည်ရွယ်ချက်ကိုပဲတင်သိအောင်မကောက်အသင်းတော်ဘုံဖျားပါရည်ရွယ်ချက်ထားလဲတင်သိဖို့လိုတယ်။တဲ့အိမ်တော်ဘုံဖျားသခင်ပါရည်ရွယ်ချက်ထားလဲသိဖို့လိုတယ်။တဲ့မိသားစုဖျားခင်ပါရည်ရွယ်ချက်ထားလဲသိဖို့လိုတယ်။တဲ့သားသမီးတွေဖျားခင်ပါရည်ရွယ်ချက်ထားလဲသိဖို့လိုတယ်။အလုံးမပေးနဲ့ငါဖြစ်စေချင်တာဒါပဲငါသားမရအောင်မင်းဒါပဲလုပ်ရမယ်တော်လို့လို့မရအောင်အာမင်ဒီနေ့တင်ပါပဲလုပ်လို့ရည်ရွယ်ချက်နဲ့လုပ်ပါ